ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကျမကပြီးပြည့်စုံတဲ့လက်တွဲပေါ်မဟုတ်ပေမဲ့ကြိုးစားနေပါတယ်ဆိုတဲ့အင်္ဂလိပ်စာသားလေးနဲ့တူနှစ်သက်ကဆူတောင်းလာခဲ့တဲ့နော်ဖောအက်ထာအကြောင်းကိုတင်ဆက်ပေးကြပါမယ်နော်ဖောအက်ထာကတော့အောင်မြင်ကြော်ကြားလာတာနဲ့အမျှတချင်း MTV တွေနဲ့ဇလန်းတွဲတွေထိပါရှိုက်ကူးခဲ့ရတာဖြစ်ပါတယ်။လွှမ်းပိုင်တဲ့နော်ဖောအက်ထာတို့တွဲရိုက်ထားတဲ့ MTV နဲ့ဇလန်းတွဲတွေကတော့ပရိသတ်တွေကြားမှာရှင်းပန်းစခဲ့တာဖြစ်ပါတယ်။ဇဝင်ကန်းတွေမှာလည်းသူတို့နှစ်ယောက်ရဲ့အကြီးတွေကအသက်ပါလွန်ခဲ့တာကိုပရိသတ်တွေကသတိထားမိခဲ့ပါတယ်။မင်းညားကပဲလွှမ်းပိုင်တို့ချစ်သူနှုတ်ဟာလမ်းခွဲလိုက်ပြီးဆိုပြီးတော့သူတို့ရဲ့ဖန်တွေကိုအသိပေးလာခဲ့တာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ North Fall Ether က IG Story မှာနှစ်သက်စုတောင်းစကားဆိုလာခဲ့တာဖြစ်ပါတယ်။ဒါကတော့ကျမကပြီးပြည့်စုံတဲ့လက်တွဲပေါ်မဟုတ်ပေမဲ့ကြိုးစားနေပါတယ်ဆိုတဲ့အင်္ဂလိပ်စာသားနဲ့တူပုံနဲ့တကွာမိုက်တင်တင်လာခဲ့တာဖြစ်ပါတယ်။လွှမ်းပိုင်တို့ချစ်သူနှုတ်လမ်းခွဲရတာဟာသူမကြောင့်လို့ဝေဖန်ကြတဲ့ပရိသတ်တွေကိုလည်းမြေတိအကြောင်းအရာမှပြန်လည်တုံ့ပြန်ဖြေထားခြင်းမရှိသေးပါဘူး။ဒါကြောင့်လည်းပရိသတ်တွေကစိတ်တူဒေါသထွက်နေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့စကတ်တူတူနဲ့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့သူမရဲ့အလားတက်ပုံတွေကိုဝေမျှလာခဲ့တဲ့တရုတ်ဆောင်နော်ဖောရထားကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နော်ဖောရထားကတော့မကြခင်အားလရက်တီရောက်လာတော့မယ်နော်။နော်ဖောရဲ့အားလရက်တီကိုဘန်ကောက်မှာကုန်ဆုံးမယ်လို့စင်စါထားတယ်။ဒီတော့ကနော်ဖောရဲ့ဘန်ကောက်ခီးစင်ကိုပို့ပြီးတော့ live stream ဖြစ်အောင် CM program မှာအချိန်ဖြုန်းလိုက်မယ်။ CM program ကိုရောက်ပြီဆိုရင် CM Simply Celebration Infinite Happiness နဲ့ဓာတ်ပုံရိုက်ပြီးပြောချကောင်းတဲ့အကြောင်းတငယ်ချင်းတွေကိုပြောပြရအောင်မယ်။အရှမ်းလာတဲ့ Christmas Tree နဲ့လည်းဓာတ်ပုံရိုက်ဖို့မေ့နေလို့မဖြစ်ဘူး။ Garment Market နဲ့ Garment East မှာရှိတဲ့ကမ္ဘာတဝန်းကအသင့်အစားစားတွေ Street Food တွေနဲ့အချိုပွဲတွေကို Try ကြည့်ရင် Holiday Performance တွေလည်းကြည့်ရမယ်။ကဲ North Pole နောက်ဆုံးပြောချင်တာကတော့ Luxury Brand တွေအများကြီးဝယ်ဖို့ Worldwide Shopping Destination ဖြစ်တဲ့ CM Program ကိုမဖြစ်မနေသွားဖို့ပါပဲဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာပုံနဲ့တကွာဖော်ပြလာတာဖြစ်ပါတယ်ရှင့်။ဆက်လက်ပြီးတော့မြန်မာနိုင်ငံထွက်သွားပြီးဂျပန်နိုင်ငံမှာအောင်မြင်မှုတွေရရှိနေတဲ့အဆိုတော်မိုရီဆာကီဝင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။အဆိုတော်မိုရီဆာကီဝင်းကတော့အမိုက်စာအတန်ကာလာနဲ့တော့ပရိသတ်တွေကိုဆင်ဆောင်ထားပြီးတော့အစီအစဉ်တွေမှာပရိသတ်တွေကိုတင်ဆက်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုတခဲနဲ့ခိုင်မှပြေဝရရှိထားတဲ့အစီအစဉ်တင်ဆက်သူတို့ဖြစ်ပါတယ်။အဆိုတော်မိုရီဆာကီဝင်းကတော့အခုချိန်ကာလာတွေမှာဆိုရင်ကြော်ညာရည်မြိုက်ကိုရင်အလားတက်ပုံတွေရှိုက်ကိုရင်နဲ့ဘဝကိုအေးအေးချမ်းချမ်းပါတာရရဖြတ်တန်းနေတာဖြစ်ပါတယ်အခုတခါမှဆိုရင်တော့အဆိုတော်မိုရီဆာကီဝင်းကမြန်မာနိုင်ငံထွက်သွားပြီးတော့ဂျပန်နိုင်ငံမှာအောင်မြင်မှုတွေရရှိနေတဲ့သူ့ရဲ့ပုံရိပ်တွေကိုအခုလိုဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့စကတ်တူတူနဲ့ကမ်းခြေရောက်သူမရဲ့အလှတရားတွေကိုထုတ်ပြလာတဲ့တရုတ်ဆောင်ပိုးကြပြုကင်ကြောင့်ကိုတင်ဆက်ပေးကြပါမယ်တရုတ်ဆောင်ပိုးကြပြုကင်ကတော့အကောင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအပြင်းပြင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့တခဲနဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်အခုတခါမှဆိုရင်တော့တရုတ်ဆောင်ပိုးကြပြုကင်ကစကတ်တူတူနဲ့ကမ်းခြေရောက်သူမရဲ့အလှတရားတွေကိုထုတ်ပြလာခဲ့ပါတယ်တရုတ်ဆောင်ပိုးကြပြုကင်ကတော့ကမ်းခြေမှာခလေးလေးตายာဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာမှာဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ကျမရဲ့ပြည်သူတွေတိတ်တော်တာပဲဆိုတဲ့အတန်လေးကိုမကြားရတာတောင်ကြားပြီးဖြစ်လို့ကြားချင်းလှပါပြီလို့ရှင်းဖွင့်ခဲ့မှုတဲ့ဂျီဖက်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ဟိယော့ဆိုတော့ဂျီဖက်ကတော့ပရိသတ်အားပေးမှုကိုတခဲနဲ့ရရှိထားတဲ့နာမည်ကြီးဆိုတော့တူဖြစ်ပါတယ်။ဘဝကိုတုံညာကစတင်ပြီးနာမည်ကျော်အဆိုတော်ဖြစ်လာအောင်စူးစမ်းခဲ့တဲ့ဂျီဖက်ကတော့လူငယ်ပရိသတ်တွေအတွက်ကတော့စံပြပါပဲ။ဒါကြောင့်လည်းကိုယ်တိုင်တွေ့ကြုံခံစားရတဲ့ဘဝဆံမျက်နှာတွေကိုတချင်းနေထဲမှာထည့်ရင်းနေရှိတာတွေ့ရပါတယ်။ဒါအပြင်သူ့ရဲ့ကာယံလှလှတွေနဲ့အချက်တချင်းချွတ်ချိုတွေကလည်းပရိသတ်တွေရဲ့ရှင်တွေကိုရောက်ရှိပြီးတော့တော်တော်လေးနာမည်ကြီးခဲ့ပါတယ်။ဂျီဖာကတော့လူတို့လှုပ်ရှားမှုတွေမှာတက်တက်ကြွကြွပါဝင်ခဲ့တာကြောင့်ပုံမှန်905ကကြီးနဲ့အရေးယူခံခဲ့ရပါတယ်။ဒါကြောင့်အမှုပညာလှုပ်ရှားမှုတွေမရှိတော့တဲ့ဂျီဖာကတော့ဝင်ဝင်မရှိဘဲနဲ့မိသားစုရက်တည်နိုင်အောင်ကြိုးစားနေရပါတယ်။ဂျီဖာဟာပြည်သူတွေအားလုံးကချစ်ရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးအခုလိုပြောပြလာခဲ့ပါတယ်။ကျမပြည်သူတွေတိတ်တော်တာပဲဆိုတဲ့အတန်လေးကြားချင်းလှပါပြီဆိုတဲ့ခေါင်းစဉ်လေးပြပြီးပေါ်ပြလာတာဖြစ်ပါတယ်။ဂျီဖက်ကတော့နိုင်ငံကောင်ဆောင်ကြီးတွေပြည်သူတွေအရှိပြန်လည်ရောက်ရှိလာဖို့မျှော်လင့်ချက်ကြီးစောင့်မျှော်နေတာတွေ့ရပါတယ်။ဆက်လက်ပြီးတော့ပိုယန်မင်းဟောင်းဘန်ဒရက်ကွယ်လွန်သွားတယ်ဆိုတဲ့အကြောင်းအရာလေးပါ။အသက်95နှစ်အရွယ်ပိုယန်မင်းကြီးဟောင်းဘန်ဒရက်ကွယ်လွန်သွားပြီဖြစ်ကြောင်းရိုမန်ကက်သလစ်ချာချ်ရဲ့ပြောရေးဆိုခွင့်ရှိသူကကြေညာလိုက်ပြီးတဲ့နောက်မှာဒီဇင်ဘာ31ရက်ကဗာတီကန်မှာခေါင်းလောင်ထိုးတန်နေထွက်ပေါ်လာခဲ့ပါတယ်။ပိုယန်မင်းကြီး16ရောက်မြောက်ဘန်ဒရက်ဟာဗာတီကန်မှာရှိတဲ့မာတယ်အက်ကလစ်စီယာဘုန်းကြီးကျောင်းမှာ
ဒေသစံတော်ချိန်9:30မိနစ်ကွဲလွန်ခဲ့ကြောင်းဝန်ထဲစွာဖြင့်အတီးပြည့်အကြောင်းနှင့်နောက်ထပ်ချန်နယ်တီကိုတက်နိုင်တယ်များအမြင်ဆုံးတင်ပြပါမယ်ကြောင်းပြောရေးဆိုခွင့်ရှိသူကရှိတာဖော်ပြပါရယ်သူရဲ့ရှုံးလောင်းကိုစိတ်ပိတာဖျားကြောင်းမှာဇန်နဝါရီလနေ့ရက်ကစပြီးထားရှိမယ်လို့ဗာတီကန်ကပြောပါရယ်အခုတင်ပြဆောင်ပိုင်းမှာပဲပေါ်ဟန်မြင့်ကြီးဖရန်စစ်ကသူရဲ့ရှေ့မှာစက္ကန့်တို့ ပေါ်ပန်ဒရဲအလုံးချာနာနေကြောင်းအပတ်စဉ်တွေးဆောင်ပွဲရှိထွေထွေပရိသတ်စီထုတ်ပေါ်ပြောကြားခဲ့ပြီးသူ့အတွက်စွတောင်းပေးဖို့တောင်းဆိုခဲ့ပါသေးတယ်။ပိုယဟမင်းကြီးဟာပန်ဒရဲဟာလေမိုင်းဆာယာအလွဲသုံးစားမှုရှုပ်တော်ပေါ်ကြောင့်နာမည်ဆိုးတဲ့ခွက်လာခဲ့တဲ့ကက်သလစ်ဘုရားကျောင်းကိုချန်ထားခဲ့ပြီးနှစ်ပေါင်း600အတွင်းပိုယဟမင်းကြီးဖြစ်ကနေလွှတ်ထွက်ခဲ့တဲ့ထမဆောင်ပိုယဟမ
ဲ့2013ခုနှစ်မှာတော့ရှာလူကနေနှုတ်ထွက်ပြီးတဲ့နောက်ဗာတီကန်မှာဆက်ရှိနေမှုကဖျားเจ้าမှာအတွေးခေါ်ပါရပုံမှန်ကွဲပြားစေခဲ့တယ်လို့သတင်းတွေမှာရေးသားထားပါတယ်ဆက်လက်ပြီးတော့လူကျန်းတွေကိုမမောပါနဲ့မြတ်တာရက်ခံလိုက်တဲ့လူကျန်းတယောက်ဆောင်ဦးကျင်ဝမ်းအကြောင်းကိုတင်ဆက်ပေးကြပါမယ်1989ခုနှစ်တုန်းကအမှုပညာလောကကိုပြားဆက်ကိုင်းနေတဲ့ဝင်ရောက်လာခဲ့ပြီးမယ်လူကျန်းပြည်နယ်တယောက်ဆောင်ခဲ့တဲ့ဦးကျင်ဝမ်းကိုတော့အားလုံးပဲဖတ်မိမယ်လို့ထင်ပါတယ်လက်ရှိမှာတော့အမှုပညာသက်တမ်း54နဲ့ရှိပြီဖြစ်ပါတယ်1989ခုနှစ်လောက်ကငလျင်ရှမ်းပုံမှုပွဲအတွက်ရှမ်းတိုင်းဒေသနေရာကနေပြားဆက်ကားကြရကနေမြေသမီးကြီးဒေါ်ဝါဝင်းရွှေကပြားဆက်ကားတဲ့လူပေါင်းများစွာတဲ့ကဦးကျင်ဝမ်းကိုဆက်ကားရိုက်ဖို့လာရောက်ဆက်သွယ်လို့အဲ့ဒီကနေရုပ်ရှင်တော့ကားတွေကိုရောက်ရှိခဲ့ရပါဒီကနေစပြီးအမှုပညာလွတ်လာတာတောက်ဆောင်တခြားဘာမှမလုပ်တော့ဘဲနဲ့ဒီလုံးပေါ်မှာပဲမြုပ်နှံခဲ့တာပါတဲ့တုံတုံကတိုင်းတင်နဲ့တက်ခဲ့ပူတာကြောင့်ဦးကျော်ဟင်းရဲ့စနေမဆက်ကမှာတိုင်းသမားပြည်နယ်အနေနဲ့စတင်ပါဝင်ခဲ့ပါတယ်။ဒီကနေမှလူကျန်းတျုပ်ဆောင်အနေနဲ့အခုတည်တောက်ဆောင်ရိုက်ကူလာခဲ့တာပါ။လူကျန်းတျုပ်ဆောင်ဆိုရင်လူတွေကမှုချုံမြချုံပြောကြတယ်။အရင်ကဆိုရင်လက်ညှိုးနဲ့ထိုးပြီးပပတ်ဆက်ဆက်ပြောခံရဘူးတဲ့။လူကျန်းတွေကမမုန်းကြပါနဲ့လို့မြစ်တာရက်ခန့်ကျင်ပါတယ်နော်။တျုပ်ဆောင်ပြည်ရင်တို့သူတို့မုန်းခဲ့တာပေါ့ဆိုပြီးတော့စိတ်ကိုပြန်ဖြေရတယ်။ရုပ်ရှင်ကားကောင်းရင်ပဲကျင်တတ်တယ်မုန်းကျင်တော့မုန်းကြပါစေတော့။ပရိသတ်တွေကနားလည်သွားကြတော့အားလုံးကချစ်နေကြပါပဲဒီအတွက်လည်းရှေ့ကမုန်းခဲ့တဲ့လူတွေကိုစိတ်မဆိုးနိုင်တော့ပါဘူးလူကျားတယောက်ဆောင်ကြီးဦးကျင်ဝမ်းဟာသူ့ရဲ့စိတ်နဲ့သဘောထားကိုသိတဲ့သူတွေကတော့အရန်ချစ်ကြပါတယ်တဲ့ရုပ်ရှင်ထဲမှာပဲပြီးလိမ့်ပါအပြင်မှာတော့စိတ်သဘောထားကောင်းကိုသိပြီးချစ်လာနိုင်မယ်လို့လည်းပြောထားပါတယ်ဆက်လက်ပြီးတော့အောင်မြင်လာတဲ့နောက်ရရှိလာတဲ့အမှုပညာကြီးနဲ့မိသားစုကိုပြန်ထောက်ပံ့နိုင်ပါပြီဆိုတဲ့တယောက်ဆောင်အေဂျင့်မောင်အကြောင်းကိုတင်ဆက်ပေးကြပါမယ်တယောက်ဆောင်အေဂျင့်မောင်ကတော့အမိုက်စားတယောက်ဆောင်ကွက်တွေနဲ့တူအမျိုးမျိုးသောဇာတ်ကောင်တွေမှာမတူညီတဲ့တယောက်ဆောင်မှုတွေနဲ့အကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပေးသက်တင်ရချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားသူဖြစ်ပါတယ်အခုတခါမှဆိုရင်တော့တယောက်ဆောင်အေဂျင့်မောင်ကရရှိတဲ့အမှုပညာကြီးနဲ့မိသားစုကိုပြန်လဲထောက်ပံ့နိုင်ပါပြီဆိုပြီးတော့အခုလိုပြောပြလာခဲ့ပါတယ်တယောက်ဆောင်အေဂျင့်မောင်ကတော့ငငယ်တော့ကမိဘအထောက်ပံ့နဲ့အများကြီးရုန်းကန်ခဲ့ရတယ်ကိုယ်တော်မိသားစုကိုပြန်ကြည့်လာနိုင်ပါပဲအခုလိုအောင်မြင်ဖို့ကြိုးစားနေတဲ့အချိန်မှာအတိမတ်ပြုပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီနှစ်ကံကောင်းနေလို့ပြောရမယ်ဖြစ်ချင်တာတွေဖြစ်ခွင့်ရနိုင်ပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒီနေ့ရထူးခြားဖြစ်စဉ်အနေနဲ့ဆင်ရုပ်တူဖို့ရရှိခဲ့တဲ့အကြောင်းပြောပြလာတဲ့တရုတ်ဆောင်ထူးခန့်ကျော်အကြောင်းကိုတင်ဆက်ပေးကြပါမယ်အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်ထူးခန့်ကျော်ကဒီနေ့ရထူးခြားဖြစ်စဉ်အနေနဲ့ဆင်ရုပ်တူဖို့ရရှိခဲ့တဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။တရုတ်ဆောင်ထူးခန့်ကျော်ကတော့ဒီကနေ့ရထူးခြားမှုတွေနဲ့ကြုံခဲ့ရတဲ့နေ့တနေ့မနက်ကအိမ်မက်ထဲပန်းနေဖိုးပွင့်နေတယ်လို့မှတ်ခဲ့နေတယ်။ဒီနေ့ညနေထူးခြားစွာနဲ့ကျွန်တော်ထံကိုဆေးလာရောက်ကူသားတဲ့အမျိုးတွေပုံမှန်အဆင်ပြေအောင်စားပေးခြင်းတူရမှာမထင်မှတ်ဘဲနဲ့ဆင်ရုပ်တရုတ်ရခဲ့တယ်။တွင်းတူခဲ့သူကလည်းဗုဒ္ဓဦးသားကိုဝင်းသိန်းအဆဆရရကူညီပေးခဲ့တဲ့ဆရာကြီးဦးတင်ဝင်းဦးဝင်းသိန်းကိုမြားလွင်ကိုဝီရန်နဲ့ကိုမြအူတို့အဖွဲ့ကိုကျွန်တော်ကိုထူးဆန်းတဲ့လက်ဆောင်ကိုတွင်းတူရကပေါ်ပေါလာတဲ့ဆင်ရုပ်ကိုလက်ဆောင်အဖြစ်ပေးခဲ့မှုကိုအထူးပဲကျေးဇူးတင်ရှင်ရင်မင်္ဂလာညချမ်းလေးမှာအမျိုးတွေအားလုံးကျန်းမာချမ်းသာကြပါစေဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆမ္မနာထံမှာဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့နယ်သာလန်နိုင်ငံကိုတွားရောက်လက်ပတ်တုံးကအမှတ်တရပုံတွေကိုပြန်လည်ဝင်မြခဲ့တဲ့မွေးကိုကြောင့်ကိုတင်ဆက်ပေးကြပါတယ်မွေးကိုကတော့အပြည့်ပြည့်ဆုံးတရားဆောင်ချက်တွေနဲ့အတူကြားရဆက်ကောင်းလေးမှာအပြည့်ပြည့်ဆုံးအကောင်းဆုံးတရားဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်
ပေသက်တည်းရဲ့အပင်မှုကိုအခိုင်အမာအပြေးအဝါရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့မိုးရေကိုကနေသာလန်နိုင်ငံကိုတွားရောက်လည်ပတ်တော့ကအမတ်တရပုံတွေကိုအခုလိုပြပြခဲ့ပါတယ်။မိုးရေကိုကတော့ကဲအရှင်တပတ်ကအန်စတာဒန်မှာရှောက်လေရတာမဝသေးလို့ဒီတပတ်လည်းမိုးနဲ့အတူတူအန်စတာဒန်ကိုလိုက်ခဲ့ကြတော့အန်စတာဒန်မှာတွင်းမြောင်းနေက9000ရှိတဲ့ခီးသွားဧည့်သည်တွေကလေလေးတွေနဲ့တမျိုးလုံးကိုရှောင်ကြည့်ကြတာပေါ့တူမြောင်လေးတွေနဲ့တရားလေးတွေကိုသဘောကျတော့လို့အဲ့ဒီနာလေးမှာပဲဓာတ်ပုံတွေအများကြီးရှိုက်လာခဲ့ပါတယ်ဆိုပြီးတော့ဖော်ပြလာတာဖြစ်ပါတယ်